ကျွန်တော်ဝေဒနီယာနေပြီးမှနောက်ကွန်ဆက်တလိုက်ပါတယ်။အားလုံးကျမ်းမာချမ်းသာကြပါစေ။အာမချာရီမှာသဆမ်းမျူစစ်နဲ့ဂျူးနဲ့ပူပေါင်းပြီးတင်ဆက်ထားတဲ့အလေးနဲ့မောင်ဆိုတဲ့အယ်ဘမ်တွေကကျွန်တော်တချင်းဖို့ဖြစ်တဲ့ငါအတွက်ဆိုတဲ့တချင်းဖို့မချာရီထွက်ရှိလာပါလိမ့်မယ်။အားလုံးပဲကျေးဇူးပြုပြီးနားဆင်ပေးကြပါဦးလို့အားလုံးကျေးဇူးတင်ပါတယ်။